โอเคအားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ယခုဗီဒီယိုလေးကနေမျှဝေခြင်းတဲ့အကြောင်းအရာတော့ညဘက်အိတ်မပြောတဲ့အကြောင်းရင်းနေနဲ့အိတ်ပြောအောင်ပြုလုပ်ရမယ့်အချက်များကိုမျှဝေသွားမှာဖြစ်ပါတယ်ရှင်ညဘက်အိတ်မပြောတဲ့အကြောင်းရင်းကတော့ညဘက်မအိတ်ခင်တနင်္လာမှာဖုန်းတို့ TV တို့ laptop တို့အကြည့်များလို့ဖြစ်ပါတယ်ရှင်ဖုန်းတို့ TV တို့ laptop တို့ကထွက်လာတဲ့အလင်းရောင်တန်းနေ blue light ဆိုတဲ့အပြာရောင်အလင်းတန်းနေရေဒီယိုတက်တိကြွတွေကကျမတို့အိတ်ဆက်မှုကိုနှောင့်နှေးစေပါလေရှင်ကျမတို့အိတ်မပြောတဲ့အကြောင်းရင်းနောက်တစ်ခုကတော့ကျမတို့အိတ်ခံနီးမှာအစာကိုအများကြီးစားမိသွားလို့ဖြစ်ပါတယ်ရှင်အဓိကအားဖြင့်ဆိုရင်အစီများတဲ့အစာမျိုးတွေရေခဲမုတ်တိုမျိုး ready made အစာစာမျိုးတွေတကြားတတ်များတဲ့အစာစာမျိုးတွေစားမိတယ်ဆိုရင်အစာအိမ်မှာအစာခြေဖျက်မှုပြုလုပ်လာပြီးတော့ကျမတို့အိတ်ဆက်မှုကိုနှောင့်ယှက်မှုတွေဖြစ်ပေါ်စေနိုင်ပါတယ်ရှင်ကျမတို့ညာဘက်အိတ်မပြောတဲ့အကြောင်းရင်းနောက်တစ်ချက်ကတော့ကျမတို့စိတ်ဖိစီးမှုများနေတယ်ဆိုရင်အိတ်ပြောဖို့အတွက်အနောက်ရှက်ပေးနိုင်ပါတယ်ရှင်။အိတ်ခံနီးမှာစိတ်ပူစရာစဉ်းစားတာမျိုးတွေစိတ်ညစ်စရာတွေးတောတာများတဲ့အခါမှာအိတ်ဆက်မှုကိုနှောင့်နှေးမှုဖြစ်ပေါ်စေနိုင်ပါတယ်ရှင်။ကျမတို့အိတ်မပြောတဲ့အကြောင်းရင်းနောက်တစ်ချက်ကတော့ကျမတို့အခန်းပူချိန်မျက်တောက်မှုမရှိတာမျိုးတွေအခန်းရဲ့အလင်းအမောင်မျက်တောက်မှုမရှိတာကြောင့်ဖြစ်ပေါ်နိုင်ပါတယ်ရှင်။ကျမတို့ဒီညာဘက်ကိုအိပ်ပျော်နိုင်အောင်လွယ်လွယ်နဲ့မြန်မြန်အိပ်ဆက်မှုရရှိအောင်လို့ပြုလုပ်ရမယ်။နီလန်းနံပါတ်၁ကတော့ကျမတို့အစားအသောက်ကိုဂရုစိုက်ရမှာဖြစ်ပါတယ်ရှင်။ညာဘက်6နိုင်ကျော်ရင်အရမ်းများတဲ့အစားအသောက်မျိုးကိုစားခြင်းကနေရှောင်ရပါမယ်။အစီများတဲ့အစားအစာမျိုးတွေကိုစားခြင်းမှရှောင်ရပါမယ်ရှင်။ထို့ပြင်ကျမတို့ကဒီအိတ်ခံနီးမှာပေါ့မလက်တိုနီဆိုတဲ့ဟော်မုန်းဓာတ်ထွက်မှသာဒီအိပ်ပျော်ခြင်းကိုဖြစ်စေနိုင်တဲ့အတွက်မလက်တိုနီဓာတ်များစွာပါရှိတဲ့ပဲမျိုးမျိုးတို့ကြက်ဥတို့ဂျုံချမ်းတို့ကိုစားလို့ရပါတယ်ရှင်။ထို့ပြင်ဟင်းသီးဟင်းရွက်တွေထဲမှာဆိုရင်ခေါ်ပီတို့တို့ပန်းခေါ်ပီတို့ထောပတ်သီးတို့အစားရှိသီးကိုစားခြင်းအဖြစ်အိတ်ဆက်မှုကိုပိုကောင်းစေနိုင်ပါတယ်ရှင်။ကျမတို့အိတ်ဆက်မှုကိုလွယ်ကူအောင်ပြုလုပ်ရမယ့်နောက်တစ်ချက်ကတော့လေ့ကျင့်ခန်းပြုလုပ်ခြင်းဖြစ်ပါတယ်ရှင်။လေ့ကျင့်ခန်းကိုပုံမှန်လုပ်နေတဲ့သူကဒီအိတ်ဆက်တဲ့အခါမှာအချက်ချင်းအိပ်ပျော်တာမျိုးတွေအိတ်ဆက်မှုကိုအနှောက်အယှက်မဖြစ်တာမျိုးတွေဖြစ်ပေါ်စေပါတယ်ရှင်။သုံးချက်မြောက်အနေနဲ့အိတ်ဆက်မှုကိုကောင်းမွန်စေတဲ့နီလန်းကတော့ကျမတို့အိတ်ချိန်မှန်အောင်ထားရမှာဖြစ်ပါတယ်။ညာဘက်အိတ်တဲ့ချိန်မှန်ရမယ်ပြီးတော့မနှက်ထားတဲ့ချိန်ဆိုလည်းမှန်ရမယ်ပေါ့။ပုံမှန်လေးမနှက်ထားချိန်ညာအိတ်ချိန်ကိုမှန်ကန်အောင်လုပ်ရမှာဖြစ်ပါတယ်ရှင်။ဒီလိုပိတ်ရက်တွေရုံးပိတ်ရက်တွေမှာဆိုရင်တော့မှပေါ့ဒီလိုအိတ်ချိန်မှန်လေးပုံမှန်ထားခြင်းအဖြစ်အိတ်ဆက်မှုကိုပိုကောင်းမွန်စေပါတယ်။တချို့တွေကကြတော့ဒီညာဘက်အိတ်တာနောက်ကျလို့မလက်နောက်ကြမှာထားတာမျိုးဆိုရင်အိတ်ချိန်မမှန်တဲ့အတွက်ကြောင့်မို့အိတ်ဆက်မှုကိုပိုပြီးခက်ခဲစေနိုင်ပါတယ်ရှင်။အိတ်ဆက်မှုကိုပိုပြီးတော့ကောင်းစေဖို့ပြုလုပ်ရမယ့်နောက်တစ်ချက်ကတော့မနှက်ပိုင်းမှာနေရောင်ခြည်ကိုခံပေးရမှာဖြစ်ပါတယ်ရှင်။မနှက်ပိုင်းမှာဒီနေရောင်ခြည်ကိုထွက်ပြီးတော့လေကောင်းလေးတန်းရှူတာမျိုးတွေ၊လေ့ကျင့်ခန်းလုပ်တာမျိုးတွေ၊ကော်ဖီတောက်ပြီးတော့စာအုပ်ဖတ်တာမျိုးတွေပေါ့။သဘာဝအလင်းရောင်နဲ့ထိတွေ့ပေးရမှာဖြစ်ပါတယ်ရှင်။ညာဘက်ဆိုရင်ပေါ့အိတ်ခံဒီတနင်္လာလိုမှာဖုံးလို့laptop တို့ကြည်ချင်းကနေရှောင်ကြရပါမှာထို့ပြင်ကျမတို့အိတ်ခန်းကိုဆိုရင်အရန်လင်းနေရမျိုးမလုပ်ဘဲနဲ့ပေါ့အမောင်ချထားမှာဖြစ်ပါရဲ့ရှင်အိတ်ဆက်တဲ့အချိန်မှာထွက်တဲ့မလက်တိုနီဆိုတဲ့ဟော်မုန်းကဒီမောင်တဲ့အချိန်မှာမှထွက်တဲ့အတွက်ကြောင့်မလို့အခန်းရဲ့အလင်းမောင်ကိုလည်းတေချာချိန်ထားမှာဖြစ်ပါရဲ့ရှင်ကျမတို့အိတ်ဆက်ခံနေပြီဆိုရင်ပေါ့ကဖိန်းဓာတ်များတဲ့ကော်ဖီလေးတောက်သုံးချင်းကနေရှောင်ကြရမှာဖြစ်ပါရဲ့အဓိကအိတ်ဆက်မှုခက်ခဲသူဆိုရင်ညနေ၄နာရီကျော်ကနေကော်ဖီပါတာမျိုးတွေရှောင်ရမှာဖြစ်ပါရဲ့ထို့ပြင်အရက်တေစာတောက်သုံးချင်းဆက်လိတ်တောက်သုံးချင်းကလည်းအိတ်ဆက်မှုကိုနှောင့်နှေးစေနိုင်တဲ့အတွက်ကြောင့်မလို့အရက်တေစာတို့ဆက်လိတ်တို့ကိုအိတ်ခံနေမှာမတောက်သုံးသင့်ပါဘူးရှင်ကျမတို့အိတ်ဆက်တဲ့အခန်းကိုလည်းအခန်းပူချိန်ကိုပုံမှန်တိုင်းဖျောက်ထားမယ်ပြင်ပကနေပြီးတော့ဆူညံတန်းနေမဝင်အောင်လို့ထားခြင်းအဖြစ်အိတ်ဆက်မှုကိုပို့ပြီးတော့ကောင်းမွန်စေနိုင်ပါတယ်ရှင်ထို့ပြင်ကျမတို့စိတ်ဖိစီးမှုကိုလျှော့စေတဲ့နည်းလမ်းတွေဖြစ်တဲ့တရားထိုင်တာရုက္ခကစားတာမျိုးတွေပြုလုပ်ခြင်းကလည်းစိတ်ဖိစီးမှုတွေကျစေပြီးတော့အိတ်ဆက်မှုကိုပိုကောင်းအောင်လို့ကူညီပေးနိုင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးပဲယခုဗီဒီယိုလေးကနေကျမ့်မိုက်ဘူးတူတာရရှိမယ်မျှော်လင့်ပါတယ်အားလုံးပဲနှိမ့်ချစွာအိပ်ပျော်ပြီးအိမ်မက်လှလှလေးတွေမှတ်ပါစေရှင်